High Run နေစတား1000အထိဖြစ်နေပြီးတော့ Global Wine ဖြစ်နေတောင်မှဒါလက်နှစ်ဖက်နဲ့ဆော့ရတဲ့ game ပဲပေါ့နော်ဒီပွဲမှာဆိုရင် brother တို့ကြည့်လိုက်ဗျာဟိုဘက်တရဲ့နာတန်ဟာ High Run စတား1000ဗျာနောက်ပြီးတော့ तू က Global Number 1ပေါ်ပေါ်အန်ခုပါပေါ့နော်သူ့ရဲ့ Global အလုံးလေးဆိုရင်လည်း brother တို့တစ်ချက်ကြည့်လိုက်အောင်ဗျာနည်းနည်းနော်မဟုတ်ဘူးပေါ့နော်ဒီပွဲမှာဒီကောင်က MMR 1000ကျော်ရှိရဲ့နာတန်ကိုထုတ်လာရပေါ့နော်သူ့အနေနဲ့နာတန်ကို Global 1 try နာလည်းဖြစ်ကောင်းဖြစ်ပါလိမ့်မယ်ဖြစ်ရှင်တော့ကျွန်တော်ကဒီပွဲမှာအိမ်မွန်ဘန်းခံလာရတဲ့အတွက်ကလောက်နဲ့ဂိုးလေးကိုထွက်လာရပေါ့နော်ဒီပွဲမှာဆိုရင်ဒါကျွန်တော်ရဲ့ကလောက်ဆိုရင်ပွဲ100တောင်မှမပြည့်ဘူးပေါ့နော်နောက်ပြီးတော့ကျွန်တော်ကိုအားလုံးက one hero goal လို့ထင်နေကြမှာဆိုလို့ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားလိုက်ပေါ့နော်ဒီပွဲမှာဆိုရင် तू ကစတား1000နေပါဒီမှလည်းကျွန်တော်ဘာမှမသိဘူးပေါ့နော်ဒါပေမဲ့ကျွန်တော်အနေနဲ့ကလည်းဒီဂိုးလေးကိုလုံးဝကိုမှစေးဖြစ်အောင်ဆော့ရပေါ့နော်ပွဲအစားမှာဆိုရင်သူတို့ကဖလိုးနဲ့လာဆိုတော့ကျွန်တော်ကလုံးဝကိုတာဝါတွေကမထွက်ဘူးပေါ့နော်တာဝါတွေကမထွက်တော့ကျွန်တော် teammate တွေကလာပြီးတော့သူ့ကိုဂမ်းပေးသွားတဲ့အတွက်ကျွန်တော်အနေနဲ့လည်းဒီ teammate ကိုတာတဲပတဲမှာသွားပြီးတော့ပြန်ကူပေးလိုက်တယ်ပေါ့နော်ဆိုတော့ဒါကျွန်တော်ရဲ့အမားဖြစ်သွားတယ်ပေါ့နော်တာတဲကိုရလိုက်ပြီမဲ့ကျွန်တော်ရဲ့ဂိုးလေးရတာဝါတိုင်ကိုပြန်ပြီးတော့ပေးလိုက်ရတယ်ပေါ့နော်ဓမ္မဆိုရင် brother တို့ကြည့်လိုက်ဗျာကျွန်တော်အနေနဲ့ Floran ကို easily ကီးလို့ရတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်က live ပြတဲ့အချိန်မှာ तू ကအနောက်ကနေ Angela ကိုနှမ်းပြီးတော့ကောက်သွားရပေါ့နော်ဒါနဲ့ပဲကျွန်တော်ကအနောက်ကိုပြန်ပတ်ပြီးတော့နာတန်နဲ့မင်းလားငါလာရိုက်တဲ့အချိန်မှာ Floran ကသူ့ရဲ့30ရာခိုင်နှုန်းကိုဟီးပြီးသွားရပေါ့နော်ဒါနဲ့ပဲကျွန်တော်အနေနဲ့ဒီကောက်လက်ထဲမှာတစ်ခါရှော့သွားရပေါ့နော်ဒါပေမဲ့ကိစ္စမရှိဘူးပေါ့နော်ဓမ္မဆိုရင် brother တို့ကြည့်လိုက်ဗျာကျွန်တော်ဘက်ကအတင်တာဘတဲကိုဖွင့်တာအရန်ကိုမှလောလုံးသွားရပေါ့နော်သူ့အနေနဲ့ဘတဲကိုဖွင့်ပြီးသွားတယ်တခါတည်းရှော့သွားဆိုတော့ကျွန်တော်ကလည်းနောက်တစ်ခါထပ်ပြီးတော့ရှော့သွားပြန်တယ်ပေါ့နော်ဒါပေမဲ့လည်းဒါကိစ္စမရှိသေးဘူးပေါ့နော်ကျွန်တော်အနေနဲ့လိတ်ခင်းရောက်လေကျန်းလေဆိုတော့ဓမ္မဆိုရင် brother တို့ကြည့်လိုက်ဗျာကျွန်တော် blaze ကျွေးခွဲလိုက်တာလုံးဝကိုမှဒမ်းမရဤစိတ်နေရပဲပေါ့နော်ဒီဒမ်းမယူကလည်းဘယ်ကောင်မှကိုမှမခံနိုင်ဘူးပေါ့နော်ဓမ္မဆိုရင် brother တို့ကြည့်လိုက်အောင်ဗျာလိတ်ခင်းရောက်လေကျန်းလေဆိုတာဒါကိုပြောအောင်ပေါ့နော်ကျွန်တော်ရဲ့ ATD မဟုတ်ဘူး physical ပြစ်ချက်ကိုပါဘယ်ကောင်မှကိုမှမခံနိုင်တာပေါ့နော်ဒီဘက်တဲမှာဆိုရင်ဒါကျွန်တော်တို့အနေနဲ့မဆမန်းနှစ်ကောင်ရဲ့အဆုံးဖြတ်ပေါ့နော်ကျွန်တော်အနေနဲ့ကလည်းဒီနာတန်ဝင်ပြစ်လာတာကို AC လေးပဲပြန်ပြီးတော့ထိနိုင်လိုက်တဲ့အတွက်ဒီဘက်တဲမှာကျွန်တော်တို့ကတာသွားပြီးတော့လောကတော့ enemy ဘက်ကရသွားတယ်ပေါ့နော်အားလေးကတော့နောက်ဆုံးဘက်တဲလေးပေါ့နော်ဒီဘက်တဲမှာဆိုရင်ကျွန်တော်က enemy ဘက်ကကောင်တွေကိုအရင်ဆုံးနည်းနည်းသွားဆွလိုက်တယ်ပေါ့နော်ဒီကောင်တွေကလည်းခုံဝင်ခုံရိုက်တွေပြန်လို့တော့ကျွန်တော်အနေနဲ့ကလည်း blessing ကျွေးကို9ကောင်လုံးကိုထိအောင်ပြန်ပြီးတော့ခွဲရရပေါ့နော်ဒီမှာဆိုရင်ကျွန်တော်အနေနဲ့နာတန်ကိုတူသေးကိုသေးဆိုပြီးတော့ပြန်ရလိုက်တဲ့အချိန်မှာကျွန်တော်တို့အတင်ရလဲအကုန်လုံးတာသွားရပေါ့နော်ဒီဘက်တဲတစ်ခုရဲ့အဆုံးဖြတ်ဆိုတာ hyper မကောင်းရင်မက်ဆမန်းနေနဲ့ပဲစိုက်တယ်ပေါ့နော်ဆိုတော့ကျွန်တော်အနေနဲ့ဒီပွဲမှာဆိုရင်စတား1000နာတန်ကို AC လေးပဲလက်နှစ်ဖက်နဲ့ရှင်ဆော့ရတယ်ပေါ့နော်ဆိုတော့စတားမမြင်တာတွေမြင်တာတွေကအချိန်ပေးရနဲ့ပဲစိုက်တယ်ပေါ့နော်အဓိကကတော့ကျွန်တော်တို့အကုန်လုံးကလက်နဲ့ပဲဆော့ကြတာပေါ့နော်